မိတ်ဆွေများအားလုံးပဲမင်္ဂလာပါ TNG channel မှာကြိုဆိုပါရစေ။ဒီနေ့ဗီဒီယိုဖိုင်လေးမှာတော့ကိုယ့်ရဲ့ဖုန်းစခရင်ပိတ်ထားတဲ့အခါမှာအခုလိုပုံစံမျိုးနိုင်ပုံလေးအမြဲတမ်းပေါ်နေအောင်လုပ်ရမယ့်နည်းလမ်းလေးတွေကိုမျှဝေပေးတော့မှာပဲဖြစ်ပါတယ်။ဒီကြောင့်ရတဲ့ဘက်တက်ပြီးတော့မိတ်ဆွေတို့တွေနဲ့စိတ်ဝင်စားနေဆိုရင်တော့ဗီဒီယိုဖိုင်လေးကိုဆုံးဖြတ်လိုက်ပါကြည့်ရှုပေးကြဖို့မိသားစုခံချင်ပါတယ်။အစည်းလေးမစနေခင်မှာတော့ကျွန်တော်ရဲ့ channel လေးနဲ့မိတ်ဆက်ပေးချင်ပါတယ်။ကျွန်တော်ရဲ့ TNG channel မှာဆိုရင်တော့နည်းပညာများ online ကို share နည်းများနဲ့ software အသုံးပြုနည်းများစသဖြင့်နည်းပညာပေါင်းများစွာအမြဲလိုတင်ဆက်ပေးနေတဲ့ channel လေးခုဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ channel လေးကို like and subscribe နေပြီးအားပေးခဲ့ကြပါဦး။ပြီးတော့ page ဒီမှာကြည့်နေတယ်ဆိုလို့ရှိရင်တော့ like and follow လေးလုပ်ပြီးတော့ကြံရှိနေတဲ့ကိုယ့်ရဲ့မိတ်ဆွေတွေထပ်မံပြီးတော့အခုဗီဒီယိုဖိုင်လေးကိုတည်ရှိသွားအောင် like and share ဖြင့်တစ်ချက်လောက်ကူညီပေးခဲ့ကြပါဦးခင်ဗျာအားလုံးကိုပဲကျေးဇူးတင်ပါတယ်ဒါဆိုရင်တော့အခုစဉ်လေးကိုကျွန်တော်တို့စလိုက်ပါမယ်ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ဖုန်း screen ပေါ်မှာဒီနိုင်ပုံလေးအများအားလို့ပေါ်နေအောင်လုပ်ရမယ့်နည်းလမ်းလေးတွေကတော့ဒီပြောရမယ်ဆိုရင်တော့သူက2နည်းရှိတာပေါ့နော်ပထမဆုံးတစ်နည်းကတော့ကျွန်တော်တို့ကိုယ့်ရဲ့ဖုန်းထဲမှာ auto ပါနေတာဖြစ်တဲ့အတွက် screen ထဲကိုဒီပေါ့နော် setting ထဲကိုတွားပြီးတော့ဖွင့်ပေးလိုက်ရုံပဲပေါ့နော်နောက်ထပ်ဒုတိယတစ်ခုကကြတော့ကျွန်တော်တို့ဖုန်းထဲမှာမပါတာဖြစ်တဲ့အတွက်ကျွန်တော်တို့ Play Store ထဲကနေမှ application တစ်ခု down ပြီးတော့လုပ်ဆောင်ရမှာဖြစ်ပါတယ်ဒါပေမဲ့အခုဗီဒီယိုဖိုင်ထဲမှာတော့ကျွန်တော်ကဒီဖုန်းထဲမှာပါတဲ့ဟာတွေပေါ့နော် application အသုံးပြုပေါ့နော်အသုံးပြုဖို့မလိုဘဲနဲ့ဖုန်းထဲမှာပါတဲ့ setting ထဲကိုတွားပြီးတော့ဖွင့်ပေးနိုင်မယ်နည်းလမ်းလေးကိုပြောပြပေးပါမယ်အခုတကယ်လို့ဒါဒီအခုကျွန်တော်လုပ်ပြပေးမယ့်ဒီနည်းလမ်းပေါ့နော်အခုကျွန်တော်လုပ်ပြမယ့်နည်းလမ်းလေးတွေကိုလိုက်ပြီးတော့လုပ်ကြည့်တယ်မရဘူးဆိုတဲ့ချိန်ကြမှာပေါ့နော်အခုရဲ့ဒီဗီဒီယိုဖိုင်ရဲ့ comment မှာပြန်ပြီးတော့မှန်ထားလိုက်ပေါ့နော်နောက်ကြရင်ကျွန်တော်တို့နောက်ထပ်ဒီ application အသုံးပြုပြီးတော့လုပ်ရမယ့်နည်းလမ်းတွေထပ်မှပြီးတော့မျှဝေပေးတော့မှာပေါ့နော်ဟုတ်ပြီဒါဆိုရင်တော့ဒီနေ့ဗီဒီယိုဖိုင်ကကြတော့ကျွန်တော်တို့ application အသုံးပြုဖို့မလိုဘဲနဲ့ကိုယ့်ရဲ့ဖုန်း screen ပေါ့နော်ဒီကိုယ့်ရဲ့ဖုန်း setting ထဲကိုပဲတွားပြီးတော့ဖွင့်ပေးရမှာပေါ့နော်ဒါဆိုရင်တော့ပထမဆုံးကျွန်တော်တို့ကဒီကိုယ့်ရဲ့ဖုန်းထဲမှာပါတဲ့ setting ထဲကိုအရင်ဆုံးတွားမှာပေါ့နော်ဟုတ်ပြီဒါဆိုရင်ကိုယ့်ရဲ့ဖုန်း setting ထဲကိုတစ်ချက်တွားပါမယ်ပြီးတော့ကျွန်တော်တို့ဖုန်းဒီဟိုပေါ့နော်ကိုယ့်ရဲ့ဒီဖုန်း setting ထဲကိုရောက်လာပြီဆိုရင်တော့ကျွန်တော်တို့ကဘယ်ဟာကိုလိုက်ရှာမှာလဲဆိုရင်တော့ကျွန်တော်ရဲ့ဖုန်းထဲမှာတော့သူကဒါလေးတွေပေါ့နော်ကျွန်တော်ရဲ့ဖုန်းထဲမှာဒီမှာ lock screen and wallpaper ဆိုတဲ့သူကဒီထဲမှာရှိနေတာပေါ့နော်ရိုက်ရှာမှာကြတော့ဒီအခုစာတန်းကိုရိုက်ရှာမှာမဟုတ်ပါဘူးကျွန်တော်အဓိကကျွန်တော်လိုက်ရှာမှာကဒီ always on display ဆိုတဲ့ဟာကိုကျွန်တော်အဓိကဟိုနော်ရှာမှာဖြစ်ပါတယ်ဟုတ်ပြီဒီ always on display ကဖုန်းတစ်လုံးနဲ့တစ်လုံးဒါနေရာဟိုနော်ရှိတဲ့နေရာချင်းတော့သူကွဲနေမှာပေါ့နော်ဒါပေမဲ့ကျွန်တော်စာတန်းလေးတွေကအတူနေတာဖြစ်တဲ့အတွက်ကျွန်တော်ဒီစာတန်းကိုကျွန်တော်တို့ကအပေါ်ကset bar တွေကိုတွားပြီးတော့လိုကူနဲ့ရှာလို့ရတယ်ပေါ့နော်ဟုတ်ပြီကျွန်တော်ထဲမှာတော့ဒီထဲမှာလည်းဝင်လို့ရတာပေါ့နော်ဒါပေမဲ့ကျွန်တော်ဒီထဲမှာဝင်မပြောက်တော့ပါဘူးကျွန်တော်ကဒီနေရာမှာပဲရိုက်ရှာပြမှာပေါ့နော်မိတ်ဆွေတို့အနေနဲ့ဒီထဲကိုဝင်ချင်တယ်ဆိုလို့ရှိရင်ဒီမှာပဲရောက်လာပါပေါ့နော်တကယ်လို့ကျွန်တော်ဒီမှာမတွေ့လို့ကျွန်တော်ဒီမှာရိုက်ရှာမယ်ဆိုလို့ရှိရင်ဒီဘားလေးကိုတစ်ချက်လောက်နှိပ်လိုက်ပြီးတော့ဒီအပေါ်မှာကျွန်တော် always on display ဆိုပြီးတော့ကျွန်တော်ရိုက်ရှာလိုက်ပေါ့နော်ဟုတ်ပြီရိုက်ရှာလိုက်မယ်ဆိုရင်တော့အခုလိုမျိုးဒီမှာ always on display ဆိုပြီးတော့ပေါ်လာမယ်အခုလိုပေါ်လာပြီဆိုရင်တော့ကျွန်တော်ဒါလေးကိုတစ်ချက်လောက်နှိပ်ပြီးတော့ဝင်လိုက်ပါဒါဆိုရင်တော့စောဒကမျက်နှာပြင်ကိုပဲသူကရောက်တော့မှာပေါ့နော်ဟုတ်ပြီဒါဆိုရင်တော့ဒီနေရာမှာသူဝင်လာတဲ့နေရာပေါ့နော်ဝင်လာတဲ့နေရာကဒီဘယ်လိုပြောမှာဒါဟိုပေါ့နော်ပုံစံချင်းကတူချင်းမှတူမယ်ဒါပေမဲ့ဘယ်လိုပဲနေပေါ့နော်ကျွန်တော်တို့အဓိကရှာမှာကကျွန်တော် always on display ကိုကျွန်တော်အဓိကထားပြီးရှာမယ်ဆိုတော့ကျွန်တော်တို့ဒီနေရာပေါ့နော် always on display ဆိုပြီးတော့ဒီနေရာမှာရှိနေပါတယ်နောက်မိတ်ဆွေတို့ရဲ့ဖုန်းထဲမှာတော့ဘယ်နေရာရှိတယ်ဘယ်လိုပုံစံမျိုးဖြစ်နေမယ်ဆိုတော့မသိဘူးပေါ့နော်ဒါပေမဲ့ဇာတ်တန်းလေးကအတူတူပဲဒါဆို always on display ကိုတစ်ချက်လောက်နှိပ်လိုက်အခုလိုမျိုးဒီထဲရောက်လာပြီဆိုရင်တော့ကျွန်တော်ဒီနေရာမှာရှိတဲ့ always on display ဆိုတဲ့ဒီဘတ်တွန်လေးကိုကျွန်တော်တို့ဖွင့်ထားမှာပေါ့နော်အခုဆိုရင်ကျွန်တော်ထဲမှာတော့ဒါဖွင့်ပြီးသားပေါ့နော်မိတ်ဆွေတို့မဖွင့်ရသေးဘူးဆိုလို့ချင်းဒါလေးကိုအရင်ဆုံးဖွင့်လိုက်ပါပြီးတော့ပြီဆိုရင်တော့ကျွန်တော်တို့ဒီထဲကဒီမျက်နှာပြင်မှာရှိတဲ့ဟာကိုအကုန်လုံးကျွန်တော်တို့လိုက်ပြီးလုပ်ပေးရမှာပေါ့နော်ပထမဆုံးဒီအောက်ကဟာတွေမလုပ်ခင်မှာဒီအပေါ်မှာကျတော့ off screen style ဆိုတဲ့ဟာကျတော့ဖုန်း screen ပိတ်နေတဲ့အခါမှာကျွန်တော်တို့ပေါ်စေခြင်းနဲ့နိုင်စတိုင်ကိုကျွန်တော်အရင်ဆုံးရိုက်ရှာမှာတော့ပြီးဒါဆိုရင်ဒီနေရာကိုတစ်ချက်လောက်နှိပ်လိုက်မယ်ဆိုရင်တော့ဒါကျွန်တော်ဖုန်းထဲမှာတော့ပိုတယ်ပေါ့နော်သူပါတဲ့နိုင်ပုံစံကတော့အများကြီးပေါ့နော်အမျိုးမျိုးပါပဲနောက်မိတ်ဆွေတို့ရဲ့ဖုန်းထဲမှာတော့ဘယ်လိုပုံစံမျိုးပါမယ်ဆိုတော့စတိုင်ချင်းတူချင်းမှတူမှာပေါ့နော်ဖုန်းတစ်လုံးလေးလုံးလာတော့ဟုတ်နော်ဒါဆိုရင်ဒီမှာ digital တွေလည်းရှိတယ်အများကြီးရှိတော့ပေါ့နော်ဒါကတော့ကိုကြိုက်နေတဲ့ design ပေါ့နော်စတိုင်လေးတွေကိုကျွန်တော်ရိုက်ရှာပြီးတော့အခုလိုမျိုးကျွန်တော်ရွေးချယ်လို့ရတယ်ဟုတ်ပြီကျွန်တော်တို့အခုဆိုရင်ဒါလေးကိုကျွန်တော်တစ်ချက်လောက်နှိပ်လိုက်ပါမယ်နော်ဟုတ်ပြီကျွန်တော်တို့ကဒီနေရာမှာအများကြီးရှိရပါတော့ဒါလေးကိုကျွန်တော်တို့ဖုန်း screen ပေါ်မှာပေါ်မဲ့ design ကိုကျွန်တော်တို့ကအတီးမပြုတ်ခင်မှာပေါ့နော်ကိုဘယ်လိုမျိုး design ကိုပိုကြိုက်လဲဖုန်း screen ပိတ်လိုက်တဲ့ခါမှာဘယ်လိုပုံစံမျိုးပေါ်လဲဆိုတာကိုကျွန်တော်တို့တီးနိုင်ဖို့အတွက်ကိုဒီနေရာကိုဖုန်း screen ကိုတစ်ချက်လောက်ထောက်လိုက်ဒါဆိုရင်တော့ဒီမှာပေါ့နော်ကျွန်တော်တို့ပိတ်နေတဲ့ခါမှာဖုန်း screen ပေါ်မှာပေါ့နော်အခုလိုမျိုးပေါ်နေမယ်ဆိုပြီးတော့ပြထားတာပေါ့နော်ဒါမှမဟုတ်ရှိရင်လည်းကျွန်တော်ဒီနောက်ထပ်တခြားဟာကိုရိုက်ပေါ့နော်ရိုက်ပြီးတော့ကြည့်လိုက်ပေါ့နော်ဒီမှာအများကြီးရှိပါတယ်
အခုလိုမျိုးပေါ့နော်ကိုကြိုက်တယ်ဆိုရင်အခုလိုမျိုးထားလို့ရတယ်သူကရက်ဆွဲတွေရောအကုန်လုံးပါတာပေါ့နော်ပြီးရင်ကိုယ့်ရဲ့ဖုန်းအားတွေပေါ့နော်ဖုန်းအားဘယ်လောက်ရှိလဲဆိုအကုန်လုံးပြပြီးတယ်ဟုတ်ပြီနော်ဒီမှာအများကြီးရှိပါတယ်ပေါ့နော်ဒီမှာပြနော်အများမှအများကြီးပေါ့နော်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်မှကျတော့ကျွန်တော်ဒီကောင်ပို့ကြိုက်တာဖြစ်တဲ့အတွက်ဒီကောင်ကိုပဲကျွန်တော်ရွေးတယ်ကျွန်တော်ရွေးလို့ကြိုက်တော့ပြီဆိုတော့အပေါ် apply ကိုတစ်ချက်လောက်နှိပ်လိုက်ပါပေါ့နော်နေလိုက်ပြီဆိုရင်တော့ဒါပြီးတော့ပြီပေါ့ကျွန်တော်နိုင်ရွေးတာတော့ပြီးတော့ပြီဟုတ်ပြီနောက်ထပ် setting တခြားတော့ setting ကိုကျွန်တော်ထိုက်ပြီးချိန်ရမှာဖြစ်တဲ့အတွက်ကျွန်တော်ဒီတစ်ချက်လောက်ထွက်လိုက်ပေါ့နော်ပြီးရင်တော့ကျွန်တော်ဒီမျက်နှာပြင်ကိုပြန်ရောက်လာပြီဆိုရင်တော့ကျွန်တော်ဒီနေရာမှာdisplay mode ဆိုတဲ့ဟာကိုတစ်ချက်လောက်နှိပ်ပေးပါဒီနေရာမှာကျတော့ကျွန်တော်တို့ရွေးချယ်ရမယ့်ဟာကကျတော့ဒီဖုန်းနာရီပေါ့နော်ဖုန်း screen မှာပေါ်စေခြင်းတဲ့နာရီပေါ့နော်ဘယ်အချိန်မှာကျွန်တော်တို့ပေါ်စေခြင်းလဲဆိုပြီးရွေးထားတဲ့နေရာပါကျွန်တော်ပထမဆုံးကျွန်တော်တို့ဝင်ချင်းမှာဆိုရင်တော့သူကအပေါ်ဆုံးမှာသူကပြနေမှာပေါ့နော်ဒီအပေါ်ဆုံးမှာပြနေတယ်ဆိုရင်ဒါဘာလို့ဆိုလိုတာလဲဆိုတော့ကျွန်တော်တို့ဖုန်း screen တော့ပိတ်လိုက်တယ်ဒါပေမဲ့နာရီပုံမပေါ်ဘူးဘယ်အချိန်မှာပဲပေါ်လဲဆိုရင်ကျွန်တော်တို့ဖုန်းကိုကောက်ကင်လိုက်တဲ့အခါမှာဒါမှမဟုတ်ရင်ကျွန်တော်တို့ဖုန်းကိုကင်ပြီးတော့လှုပ်ရှားမှုတစ်ခုရှိတဲ့အခါမှာဒါလေနိုင်ပုံကပေါ်နေမှာဖြစ်ပါတယ်အလဲဟာကိုရွေးထားမယ်ဆိုရင်တော့ဒါအချိန်ကိုတက်မှတ်ပြီးတော့ကိုယ့်ရဲ့ဖုန်းနိုင်ပေါ့နော်ကိုယ့်ရဲ့ဖုန်းထဲမှာပါတဲ့နိုင်ပုံစံကိုပေါ်စေခြင်းတဲ့အချိန်ပေါ့နော်ဥပမာဆိုရင်ကျွန်တော်တို့ည9နာရီမှပေါ့နော်ည9နာရီမှလင်းပါဆိုပြီးတော့လဲကျွန်တော်ဒီနေရာမှာရွေးချယ်ပြီးတော့ဒါဖွင့်ထားလို့ရတာပေါ့နော်ဟုတ်ပြီကျွန်တော်တို့အောက်ဆုံးဟာရွေးထားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒါဖုန်းစခွင်ပိတ်လိုက်တာနဲ့ခဏလေးနေလိုက်ပြီဆိုလို့စက္ကန့်အတွင်းမှာသူကတခါတည်းအဲ့ဒီနိုင်ပုံကိုပေါ်နေမယ်เนาะအမြဲတမ်းကျွန်တော်တို့ဖုန်းစခွင်မဖွင့်မချင်းကိုသူကပေါ်နေမှာဖြစ်ပါတယ်เนาะဒါဆိုလို့ရှိရင်ကျွန်တော်ကတော့ဒီအောက်ကိုပဲရွေးထားတယ်မိတ်ဆွေတို့ကကိုကြိုက်တဲ့ဟာကိုရွေးချယ်လိုက်ပါเนาะကျွန်တော်တော့ဒါအမြဲတမ်းလင်းစေချင်တာဖြစ်တဲ့အတွက်ကျွန်တော်အဲ့ဒီဟွာပေါ့เนาะအောက်ကဟာကိုကျွန်တော်ရွေးထားတယ်နောက်ထပ်တစ်ခုထပ်ပြီးကြည့်မယ်ဒီမှာ notification ဒီ notification ကကြတော့ကျွန်တော်တို့ဘာအတွက်လဲဆိုရင်ကိုယ့်ရဲ့ဒီဖုန်းစခွင်ပိတ်နေတဲ့အခါမှာဒီနိုင်ပုံလေးကသူကလင်းနေတာဖြစ်တဲ့အတွက်ဒီလင်းနေတဲ့နိုင်ပုံရဲ့ပတ်ဝန်းကျင်မှာပေါ့နော်ကျွန်တော်တို့ဒီအခုလိုမျိုးဒီအောက်မှာပေါ့နော်သူကဒီကျွန်တော်တို့တခြားသော node တွေကို position နေဆိုလို့ရှိရင်လည်းကျွန်တော်တို့ဒီနေရာမှာရွေးချယ်ထားလို့ရတာပေါ့နော်ဥပမာအနေနဲ့ကျွန်တော်တို့ဒီဖုန်းစခွင်ကိုပိတ်ထားတယ်နိုင်ပုံလင်းနေတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဖုန်းထဲမှာ message ပေါ့နော်ဒီစာလေးတွေဝင်လာတယ်ဒါမှမဟုတ်လို့ရှိရင် email စာလေးတွေเนาะFacebook Messenger Instagram Line เนาะ Viber စသဖြင့်ပေါ့เนาะကျွန်တော်အသုံးပြုတဲ့app ကိုပေါ့နော်ကျွန်တော်တို့ကြိုက်နေတဲ့ app တခုကိုသူ့ရဲ့ node လေးတွေကိုဒီမျက်နှာပြင်ပေါ်မှာပေါ်စေချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာရွေးချယ်ထားလို့ရတယ်เนาะအများဆုံးကျွန်တော်တို့ရွေးချယ်နိုင်တာကဒီနေရာမှာ၄ခုပေါ့နော်၄ခုရွေးချယ်လို့ရတယ်ဟုတ်ပြီဒါဆိုတော့ဒီထဲမှာကျွန်တော်ဘာတွေရွေးထားလို့ရတာလဲဆိုလို့ရှိရင်ဒီမှာဖုန်းเนาะဖုန်း node ရတယ်ပြီးရင် message node တွေ line ပေါ့နော်ပြီးရင် Viber WeChat ပေါ့နော်ပြီးတော့ Messenger Instagram Facebook Telegram Snapchat ပြီးရင် Discord ပေါ့နော် Gmail ဒါတွေကျွန်တော်တို့ရွေးချယ်ပြီးတော့ထားလို့ရတယ်เนาะကိုရွေးချယ်တဲ့ဟာကိုကျွန်တော်ဒီသူ့ရဲ့ဒီဘေးနားမှာပါတဲ့အကွက်ကလေးကိုကျွန်တော်တို့ကနှိပ်ပြီးတော့ထားလိုက်ရုံပဲပေါ့နော်ကျွန်တော်တို့မထားချင်တော့ဘူးဆိုလို့ရှိရင်လည်းဒီအမှန်ချစ်ကိုပြန်ဖြုတ်လိုက်မယ်ဆိုလို့ရှိရင်ရပြီပေါ့နော်ဟုတ်ပြီဒါကတော့ထားချင်နေရတယ်မထားချင်နေရပါတယ်နောက်ထပ်တစ်ခုဒီ privacy မှာကျတော့ကျွန်တော်တို့ဘာမှတော့မဟုတ်ပါဘူးဒီထဲမှာတော့ကျွန်တော်တို့ဘာမှမလုပ်လို့ရပါတယ်အဓိကကျွန်တော်လုပ်ရမှာကဒီအပေါ်ကဟာကိုရွေးမယ်ပြီးရင်နိုင်ပုံရွေးမယ်ပြီးရင်ကျွန်တော်တို့ကဘယ်အချိန်မှာလင်းစေချင်လဲဆိုပြီးတော့ရွေးလို့ရတယ်နောက်တစ်ခုကျတော့ကျွန်တော်တို့ဖုန်းရဲ့ screen ပေါ်မှာဘာ node လေးတွေကိုပေါ်စေချင်လဲဆိုတော့ကိုကျွန်တော်တို့ရွေးချယ်ထားလို့ရပါတယ်ဟုတ်ပါပြီဒီနေ့ဗီဒီယိုဖိုင်လေးကိုမိတ်ဆွေတို့အနေနဲ့လိုက်လုပ်ကြည့်လို့တကယ်လို့အဆင်မပြေဘူးဆိုလို့ရှိရင်လည်းသူကဒီနီးလန်းရဆိုလို့ရှိရင်သူကဖုန်းတိုင်းလို့တော့အဆင်မပြေနိုင်ပါတော့တချို့ဖုန်းတွေလည်းပါတယ်တချို့ဖုန်းတွေလည်းမပါဘူးဒါကြောင့်မို့ကျွန်တော်တို့ကိုဖုန်းမှာမပါဘူးဆိုလို့ရှိရင်လည်း comment video ရဲ့ file ရဲ့ comment မှာပေါ့နော်ပြန်ပြီးတော့ဒါတခြားလုံးနီးလန်းတွေလုပ်ပြပေးပါဆိုပြီးတော့တောင်းဆိုထားပါနောက်ဗီဒီယိုဖိုင်တွေဆိုလို့ရှိရင်ကျွန်တော်တို့ဒီဟိုနော် application ကိုတုံးပြပြီးတော့ဒါဖုန်းတိုင်းအတုံးပြလို့ရအောင်ပြန်နေပြီးတော့စီစဉ်ပေးပါမယ်ဟုတ်ဒီကြောင့်လည်းပတ်သက်ပြီးတော့ကိုယ့်အတွက်အကျိုးဆောင်ရရှိတယ်ဆိုလို့ရှိရင်တော့ဗီဒီယိုဖိုင်ရဲ့ comment မှာ yes လို့ရေးပြီးတော့အားပေးခဲ့ကြပါအောင်ဟုတ်ပြီနော်ဒါဆိုလို့ရှိရင်နောက်ဗီဒီယိုဖိုင်မှာကျွန်တော်တို့ပြန်လည်ပြီးတော့ဆုံတွေ့ကြပါမယ်ဗီဒီယိုဖိုင်လေးကိုဆုံတွေ့လိုက်ပါကြည့်ရှုပြီးတဲ့အတွက်ကျေးဇူးတင်ပါတယ်